ပရိသတ်များအားလုံးပဲမင်္ဂလာပါလက်တန်းရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူအောင်မျိုးလွင်ပဲဖြစ်ပါတယ်ကျွန်တော်ဒီကနေ့ဖတ်ပြပေးမှာကတော့ Quality Publishing House ရဲ့မူပိုင်ဖြစ်တဲ့ဇာကြီးတကုံရွှေများရဲ့ဖျောင်းပြတိုင်းနဲ့ဖြစ်ရစမ်းကျဝတ္ထုတို့များဆိုတဲ့စာအုပ်လေးတွေကဂျုံသေးတယ်ဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်ဒီဝတ္ထုတို့လေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တန်းရန်ကုန်မီဒီယာဂရု Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ဂျုံသေးတယ်လွန်ခဲ့သော February လ10ရက်နေ့ကနနက်9:00အချိန်လောက်တွင်ပြင်မနာနှင့်လယ်ဝင်းမြို့နယ်နှစ်နယ်ဆက်ကြားရှိညောင်ကုန်းအနီးတွင်တဘုံ40ခန်းနှင့်ပလိတ်တို့ရှင်ပြိုင်တိုက်ခိုက်ရာတဘုံဘက်မှလယ်ဝေးတက်နီတက်မှုဘိုသိန်းရွှေမှနောက်ပါတပည့်လက်သား16ယောက်တို့နှင့်အတူကြဆုံးလေသည်ဤအကြောင်းများကိုသတင်းစာများတွင်တခန်းတနာရေးသားဖော်ပြကြစဉ်အချိန်၌လယ်ဝင်းနှင့်ပြင်မနာအကြားတွင်တဘုံများခိုအောင်ရန်အရက်ဖြစ်သည့်အတိုင်းအစိုးရစစ်တပ်များပင်အကာအကွယ်အထောက်ထားမရှိဘဲရှင်ပြိုင်ခြင်းကမဝန်ချေဘိုသိန်းရွှေမကြဆုံးပြီးနှစ်လခန့်လောက်ကလယ်ဝင်းနှင့်ပြင်မနာနယ်ဆက်ရှိညောင်ကုန်းမဲဒီမှန်တော်ဂျင်းလိုကျွန်းတက်ဆယ်စုအဆရှိသောရွာငယ်ကလေးများ၌တဘုံများသည်အင်အားစုလျက်ရှိကြလေရာတဘုံဘူဘိုထိန်လင်းဆိုသူမှ၎င်းတို့အထက်တွင်ခေါင်းဆောင်ဖြစ်လျက်နောက်လိုက်ငယ်သား200ကျော်နှင့်ပြင်မနာနှင့်လယ်ဝေးဆက်ကြားတခုသောတောတွင်ပုံအောင်လျက်ရှိခဲ့လေသည်ဘိုထိန်လင်းမှာတည်ကြည်သောမျက်နှာထားခံညားသောအင်ဒရီရှိသည့်ပြင်ဟောက်မှန်မြည်ထင်ကမြည်သူမျက်နှာကိုမျှမထောက်ထားပဲရရဆက်ဆက်ပြုတ်လုတဲ့သဖြင့်ငယ်သားများမှာဖိမ့်ဖိမ့်တုံအောင်ကြောက်ရွံ့ကြကုန်၏မျက်နာမှာအနှဲငယ်နှုတ်ပြိုတော်လဲလာပေါင်းတော်ကြမတုတ်တင်ရသေးသောနှက်ခမ်းမွေးတို့ဖြင့်ဖုံးအုပ်နေသဖြင့်အသားရည်ကိုပုံမူရင့်ထော်စေ၏အထူးအားဖြင့်ဘိုထိန်လင်း၏မျက်လုံးများမှာတိမ်ငဲ့၏မျက်လုံးများနှင့်တူလျာတဦးတယောက်အားစူးစိုက်၍ကြည့်လိုက်ကအလိုလိုကြောက်ရွံ့၍လာရသောတကူအာနိသင်နှင့်ပြေစုံလေသည်ဘိုထိန်လင်းသည်တောင်ချေတွင်၎င်းအတွက်တီးသန့်ဆောက်လုပ်ထားသည့်တဲငယ်တစ်ခု၌နေ၍တဲငယ်အတွင်းသို့မြည်သူတဦးတယောက်မျှဝင်ခွင့်မပြုချေ။ရိုင်ဖယ်တနက်ကိုင်းအဆောင်၄ယောက်တို့သည်၎င်းအားဂိုင်90ကွာမှနေရောညင်မှအလှဲ့ကျစောင့်ရှောက်ကြရလေသည်။ဘိုထိန်လင်း၏ဂိုင်းမှာအခြားသာမန်ဓမြဂိုင်းများကဲ့သို့စီးမဲ့ကမ်းမဲ့တိုက်ခိုက်ခြင်းမပြုဘဲမိလောက်သောအချက်ရှိမှဂိုင်းတက်ပြေးလျင်ဆင်းရဲသောသူများထံမှတိုက်ခိုက်လေမရှိခြင်း။ဓားပြိုသမီးပြိုများကိုမဖျက်ဆီးခြင်း။တစားကန်ခေါ်လာသူများကိုမတက်ခြင်း။ခုခံခြင်းမရှိကအပြစ်မဲ့သူများကိုအနာတရမဖြစ်စေခြင်းအဆရှိသောအပြုမူတို့ကြောင့်တရင်စာများကပင်ဘိုထိန်လင်းအားအမျိုးမျိုးချီးကျူးရေးသားကြလေသည်တို့ဖြစ်၍ဘိုထိန်လင်း၏နာမည်မှာတနေ့တခြားလူသည့်များ၍လာခဲ့ပြီးလျင်အတိုက်ခံရသောသူများပင်ဘိုထိန်လင်းအားဘေးရန်ကင်းစေရန်မြစ်တာပို့ကြကုန်၏ဤသို့အဆိုပါရွာများနှင့်အခြားပဝန်းကျင်ရှိရွာများတွင်တဘုံများအင်အားစုဆောင်းလျက်ရှိနေသဖြင့်ရွာသူရွာသားများမှာမိမိတို့ရွာသို့မည်သည့်အချိန်ရောက်လာပါမည်နည်းဟုကြီးလန့်စာစာတထိတ်ထိတ်တလန့်လန့်နှင့်ရှိကြရကုန်၏ရွာသူရွာသားများမှာပျက်စီးဥစ္စာများထက်ပင်သမီးပြိုသားပြိုများကိုထိမ့်သိမ်းဆောက်ရှောက်လျက်ရှိကြရလေသည်။အဘယ်ကြောင့်ဆိုသောအချို့သမ ्या များနှင့်တဘုံတို့မှရွှေငွေပစ္စည်းပန္နာထက်သမီးပြိုသားပြိုများကိုပို၍တိုက်ခိုက်လူယူတက်ကြလေကုန်ရာအချို့ရွာများ၌ညအချိန်ကြရောက်သောအခါမိဘများသည်မိမိတို့သားသမီးများနှင့်အတူလုံခြုံမြီထင်ရသောနေရာများသို့သွားရောက်ပုံအောင်အိတ်ကြရ၏။တားတွဲလဲမြေတွဲလဲမိဘတို့မှလည်းဤအချိန်မျိုး၌မြေသူများအပေါင်းအဖော်မလုပ်လိုကြသဖြင့်လွတ်ရလွတ်ကြောင်းပြေလွှာပုံအောင်ကြရလေသည်။စည်ကြီးပြည်ပြည်ဖြစ်၍အခြားမြို့နယ်များတွင်ပျော်ပွဲရှင်ပွဲများဖြင့်ပျော်ရွှင်နေသလောက်ဤနယ်များတွင်ကာလပြတ်ကိုတွေ့ကြုံလျက်ရှိကြရလေ၏။ဤသို့ရှိနေစဉ်အတွင်းမဲရီရွာတွင်မခင်ညိုဆိုသူစေရင်ကောင်း၏သမီးကလေးတစ်ယောက်သည်ရွာထဲတွင်အခြားသူများထက်ရုပ်ရည်အားဖြင့်၎င်းအပြောအဆိုလိမ္မာရင်ကျေးမှုဖြင့်၎င်းရုပ်လာသလောက်တသည့်ကောင်းသူကလေးဖြစ်သည့်ပြင်ပြင်မနာသူကလေးဖြစ်သည့်ဖြင့်ပြင်မနာမြို့နယ်ပြည်သူရဲဘော်အဖွဲ့ပြန်ကြားရေးဌာနတွင်အမှုထမ်းလျက်ရှိခဲ့လေသည်။အခြားမိတ်ဆွေတငယ်ချင်းများကမခင်ညူအားအင်းမြလောက်တဘုံများပေါ်များလာသည့်နယ်အင်းမြလောက်စိုးဝါသည့်ခေတ်တွင်ရဲမင်းအဖွဲ့သို့မဝင်ရန်အမျိုးမျိုးဖြတ်ကြတော်လဲမခင်ညူမှာတနေ့နေ့တွင်တဘုံများ၏ရန်ကိုပင်မိမိအစွမ်းဖြင့်တနည်းနည်းဖြိုခွင်းရန်စွမ်းဆောင်နိုင်လိမ့်မည်ဟုယုံကြည်ခဲ့သူဖြစ်သည့်ဖြင့်ဤသူ၏စကားကိုများနားမထောင်ပဲပယ်ရှားခဲ့၏မခင်ညူသည်ရဲမင်းတပ်ဖွဲ့သို့မဝင်မီကပင်မောင်စိန်ချောဆိုသူရွာသားတစ်ယောက်နှင့်တိုင်းရင်းပြည်ရေးမှစ၍ဆက်ဆံရင်းနှီးခဲ့၏မောင်စိန်ချောမှာပြင်မနာမြို့တွင်အတန်ကြာနေခဲ့ဘူးသည့်ပြင်ရန်ကုန်၌လည်းအလွတ်ပညာသင်ကျောင်းတစ်ကျောင်း၌ပညာသင်ကြားခဲ့ဘူးသဖြင့်တိုင်းရင်းပြည်မှုများကိုအခြားသူများထက်နားယူဝါလျက်ရှိရကမခင်ညိုသည်မောင်စိန်ချော၏နိုင်ငံရေးနားလည်သိရှိမှုကိုတနေ့တခြားကြီးညိုခဲ့သည့်အလျောက်နောက်ဆုံးတွင်ကလေးချင်းဘာဝမြေတားမျှခဲ့ကြလေသည်မောင်စိန်ချောမှာမဲရီရွာသားစာတီမဟုတ်ချေအချို့ကလည်းအောက်မြို့ရာဇွေးပြည့်မှုတစ်ခုကိုကျူးလွန်ခဲ့သဖြင့်အထက်မြို့ကြီးရွာတွင်လာရောက်ကာရုပ်ဖြောက်ပုံအောင်နေခြင်းဖြစ်သည်ဟုပြောဆိုကြလေသည်ဤသို့ကောလာဟလတရင်ရှိခဲ့သည့်အတွင်း၌လည်းမောင်စိန်ချောမှအပြောအဆိုအပေါင်းအသင်း၌လေပက်လျက်မြို့မှအရာရှိများအစိုးရစစ်တပ်များသို့ရောက်ရှိလာသောအခါ
မောင်စိန်ချောနှင့်တိုင်ပင်ကလူစုများတရင်ကိုထောက်လှမ်းရှာဖွေတတ်ကြလေသည်တခါတည်းရန်မောင်စိန်ချောကိုယ်တိုင်ဒေါနယ်များသို့သွားရောက်ကာတပုံများအားထောက်လှမ်းစုံစမ်းနေသဖြင့်၄ရက်၅ရက်မြပျောက်သွားတတ်၏မောင်စိန်ချောမှာရွာသားများအားတိုင်းရင်းပြည်ရေးနှင့်ပတ်သက်၍အကြံပေးညံပေးစကားများကိုပြောကြားတတ်သည့်ပြင်မဟုတ်လျင်မခံတတ်ခြင်းရဲရွာနှင့်ပတ်သက်၍အရေးအကြောင်းရှိကကိုယ်တိုင်ရှိမှနေ၍ဆောင်ရွက်တတ်ခြင်းရိုးသားဖြောင့်မတ်ခြင်းစသည်တို့ကြောင့်ရွာ၌လူချစ်လူခင်ပေါများသူတယောက်လည်းဖြစ်လေသည်မောင်စိန်ချောသည်တန်ဒီအဖွဲတွင်ဒုတိယတမူအဖြစ်ကိုလက်ခံလိုက်ရာဤကဲ့သို့လက်ခံလိုက်ခြင်းမှာရဲမေတပ်ဖွဲ့ပြန်ကြားရေးမှူးမခင်ညို၏စိတ်ကိုအထူးထိခိုက်စေ၏အဘယ်ကြောင့်ဆိုသောမခင်ညို၏မောင်စိန်ချောအားတန်ဒီအဖွဲသို့မဝင်စေလိုပဲရဲဘော်တပ်ဖွဲ့တွင်သာဝင်စေလိုသောကြောင့်ပေသည်အချိန်ညှင်းမနှက်သေးသော်လည်းတရွာလုံးတိတ်ဆိတ်လျက်ရှိ၏ပတ်စံချင်းကိုအတော်တန်ပြည့်စုံ၍ဈာနိုင်တောက်နိုင်ရှိသူများနှင့်ဓားပြိုသမီးပြိုရှိသူများမှရွာစုံရွာပြားမထင်ရှားသောတဲဆုပ်ကလေးများတွင်ပုံအောင်ကအိပ်လျက်ရှိကြ၏အချို့လည်းမြို့သူပြောင်းရွှေ့သွားကြပြီဖြစ်၍ရွာကလေးမှာရခင်ကထက်ပင်တိတ်ဆိတ်လျက်ရှိ၏တခါတည်းရန်တောနယ်များအတွင်းမှတနက်တန်သုံးလေးချက်မြကြားရသောအခါရွာသားများမှဘုံကွယ်ရန်မရှိသလောက်ပင်တုန်လှုပ်ကြ၏သို့တော်မဲရီရွာကလေးမှာစိတ်သက်သာရာရမည်ဆိုကရရန်အချက်တစ်ချက်ရှိ၏ထိုအချက်ကမဲရီရွာသို့မြည်သည့်တပုံကိုင်းများလာရောက်တိုက်ခိုက်ခြင်းမပြုခဲ့ဘူးကြီးအထူးအဖြင့်ဘိုထိန်လင်းကိုင်းမှာရွာနှင့်အနီးဆုံး၌ပုံအောင်နေထိုင်သည်ဟုသတင်းရခဲ့သဖြင့်၎င်းကိုပင်ကြောက်ရွံ့လျက်ရှိကြကုန်၏သို့တော်ဘိုထိန်လင်း၏ကိုင်းမှာမြည်သည့်အခါများမဲရီရွာသို့လာရောက်ခဲ့ဘူးသည်မရှိကြီးမဲရီရွာကိုတပုံတို့ရှောင်ကွင်းလျက်ရှိခြင်းကမောင်စိန်ချောမှာအစိုးရစစ်တပ်များပလိတ်များနှင့်အပေါင်းအသင်းနာသဖြင့်ဖြစ်တံရာ၏ညင်ကလေးမှာလာသာသောညင်ဖြစ်သည်ဖြင့်တိတ်ဆိတ်သလောက်ကြည်နူးဝယ်ကောင်းလာပေ၏အဘဲကြောင့်ဆိုသောရာသီဥတုဤလှပခြင်းသည်တဘုံကို၎င်းဓမြကို၎င်းပမာမထာမျက်နာမလိုက်ပဲကြည်လင်အေးမြသောလာရောက်သည်စောင်းလေဖြင့်မြူးလျက်ရွာကလေးဤတစ်ပင်ကိုင်းများကိုတိုးဝေ့ကစားကာရှိနေ၏မခင်ညိုတို့ဤအိမ်နောက်ဖေးဘက်၌ကကျယ်ဝန်းသောခြံကြီးရှိလျာလေတော်သူမရောက်မီအကြားတွင်ဝယုံပင်များကာချလျက်ရှိ၏မခင်ညိုသည်မိခင်ကြီးအိပ်ပြီးနောက်ဝယုံပင်အောက်တွင်မောင်စိန်ရွှေနှင့်ထိုညတွေ့ရန်ချင်းစုထားသည့်အတိုင်းလာရောက်ခဲ့၏မောင်စိန်ချောမှာမခင်ညိုထက်စော၍ချင်းစုထားသောနေရာသို့ရောက်နေပြီဖြစ်ရာချစ်ခင်သောသမီးစားနှစ်ယောက်တို့မှလာရောက်ကိုကြောပေးကာဒုံးတုံးပေါ်တွင်ထိုင်လျက်လွတ်လပ်စွာစကားပြောဆိုခွင့်ကိုရကြကုန်၏မောင်စိန်ချောလည်းမခင်ညို၏ပျော်ပြောင်းသောလက်ကိုယူရစွာဆွဲလျက်ဘယ်နဲ့လဲညိုမနေ့ကပဲတက်ညီအဖွဲ့မှမောင်ဒုတိယတံမှုလက်ခံလိုက်တယ်ဆိုတာညိုကသဘောမတူဘူးဆိုမခင်ညိုမှနှက်ခမ်းဆိုလျက်တူနိုင်ပါမလားရဲဘော်တွေကိုဝင်ပါဆိုတာတော့ပြောလို့မရဘူးဘာလို့သေးတယ်လဲအညိုရဲ့တက်နေလဲတိုင်းပြည်အကျိုးဆောင်ရွက်တာပဲအဖွဲ့အစည်းတွေမှာဖွဲ့စည်းတဲ့စည်းကမ်းစနစ်ချင်းလွဲနေတာပါရည်ရွယ်ချက်ကတော့တလန်းနေပဲဆိုပါတော့ဟုတ်တယ်ပဲထားပါတော့ညိုကရဲမေမောင်ကတော့တက်နေစန့်ကျင်မနေဘူးလားမောင်ပြောမယ်အခုမောင်တို့နယ်မှာကြွနေတဲ့သဘုံတွေဟာဘာပြုတ်လို့လဲငတ်လို့ပြက်လို့ဆင်းရဲလို့တချို့လည်းဟုတ်တာပေါ့တချို့ကကောတချို့ကတိုင်းရည်ပြည်ရဲ့အတွက်ရည်ရွယ်ချက်တစ်ခုရှိလို့လုပ်တယ်ညိုရဲ့ဥပမာဖာစာပါလာနဲ့ကွန်မြူနစ်တွေနဲ့ပူးပေါင်းစေခြင်းနဲ့ဆန္ဒရှိတယ်။အလန်နီနဲ့ပေါင်းစေခြင်းနဲ့ဆန္ဒရှိတယ်။တချို့ကတက်နီနဲ့ရဲဘော်ပေါင်းစေခြင်းနဲ့ကျိုးသဘောအတိုင်းဆိုရင်လည်းဒီလိုပဲ။နို့ပေမဲ့မဖြစ်နိုင်သေးလို့ကြည်နေတာ။ညိုတို့မောင်တို့တိုက်ရမယ့်လူကသွေးစုပ်ကောင်တွေပဲမဟုတ်လား။မကြခင်ပေါင်းပြီးအင်အားကောင်းလာတဲ့အခါဒီနယ်ချက်စနစ်ကိုအရင်အမြစ်ကပါဖျောက်ယုံပေါ့။အော်ဓာတ်ထက်ဘိုထိန်လင်းကိုစွန့်ငွေ9000ထုတ်ထားတယ်ဆိုတာမောင်ကြားပြီလား။အကြားသားပဲ။ဒါဘာဖြစ်တယ်လဲညို့တို့ရဲဘော်တွေလက်နဲ့ရရင်စစ်တပ်နဲ့ပူးပေါင်းပြီးဗိုလ်ထိန်လင်းကိုတိုက်ကြမလို့တဲ့အကောင်းသားပဲစွန့်ငွေရရင်ညို့တို့အဖွဲ့မှာပွာတာပေါ့ညို့လဲအများသဘောမို့သာသဘောတူလိုက်ရတယ်ဗိုလ်ထိန်လင်းကိုင်းကတော့မဖမ်းချင်ရောအမှန်ပဲဒီအကြောင်းကိုညို့တို့တံမှုကလည်းပြောနေတယ်ဘာပြုတ်လို့လဲတံမှုပြောတာကသဘုံဘူထဲမှာတော့သူတစ္ဆာရှိဆုံးပဲတဲ့မောင်ကြည့်ပါလားဘယ်တော့ကဗိုလ်ထိန်လင်းကိုင်းဟာတားပြူတမီးပြူဖြက်စီးသွားတယ်တတမဲ့လူကိုတက်သွားတာများကြားဘူးတည်းဟုတ်တော့ဟုတ်တာပေါ့တို့ပေမဲ့သူလဲစူးညောင်ခလုတ်ပဲနိုင်ငံရဲ့လွတ်လပ်ရေးစခန်းမှာစူးညောင်ခလုတ်ရှိရဲ့ဖဲကြစတန်းပေါ့ညိုရဲ့အော်မေးရအောင်မေးတနေ့ကရှင်လေးတက်ခွဲတတနဲ့အမ်ပလိတ်တွေကိုစိန်ချောအိမ်မှာတဲပြီးဘာများစုံစမ်းသွားတယ်လဲညိုခုပြောနေတဲ့ဗိုလ်ထိန်လင်းအကြောင်းပေါ့သူတို့ကဒီရွာနဲ့အဆက်အသွယ်ရှိနေတယ်ထင်လို့ရှင်းပြလိုက်ရသေးတယ်မဟုတ်တာပဲရှင်သူတို့ကဗိုလ်ထိန်လင်းကိုဖမ်းမလို့တယ်လားဟုတ်တယ်အောင်မဲဝေးပါသေးရဲ့ရှင်ဖမ်းဖို့နေနေတာသာအနာပဲကဆန်းပါစေဘယ်နေရာကချီဘယ်နေရာကတက်ဘယ်နေရာကတိုက်ဆိုတဲ့အချက်တွေကိုရဲဘော်တွေကမှသိတာမဟုတ်လားရှင်ရဲဘော်တွေနဲ့မပေါင်းရင်သူတို့တိုက်နိုင်ပါမလားညိုပြောတာလည်းဟုတ်တာပဲရွာခံရဲဘော်တက်မှာပါပဲတိုက်ရဖို့မလွယ်ဘူးအော်ဒါထက်ကိုစိန်ချောကိုတတိပေးရအောင်မဲပလိတ်တွေစစ်တက်တွေတော်တော်လက်ခံနော်
တပုံတွေကြားထဲနေရပြီးကြည်လည်နေမှာပေါ့မိเจ้าမေးရေခင်းပြတယ်လည်းမအောင်မိနဲ့သူတို့ကအခုညီတောင်းတော့လဲအခက်သားကလာညိုရဲ့ပြီးတော့အရင်တလောကဘိုးထိန်လင်းကသူ့ကိုတည်င်းပေးတဲ့လူခေါင်းဖြတ်မယ်လို့ကိုစင်ချောအိမ်ရှိမှာစကတ်တယ်ဆိုဟုတ်တယ်ဒါဖြစ်လဲဒီစစ်သက်တွေပါရီလက်မခံပါနဲ့လားရှင်ကင်းကင်းရှင်းရှင်းနေရမကောင်းဘူးလားကြုံမကြောက်ပါဘူးညိုရဲ့ဘိုးထိန်လင်းတော့ဘာတော့ညာတော့ဘသူ့ကိုမှဂရုမစိုက်ပါဘူးကြို့အကြောင်းညိုအတိသားနဲ့ဟုတ်တော့ဟုတ်ပါတယ်တို့တော့ကိုစိန်ချောဘလို့ပဲတတိကောင်းပြီမဲ့ကိုစိန်ချောကတယောက်တည်းသူတို့ကအများကိုစိန်ချောရဲ့အဲ့တို့စကားပြောရေးကောင်းတော့နိုင်ပင်မှန်တော့ရွာပဲမှာတနက်ဖောက်တန်း၄-၅ချက်ကြားရသဖြင့်ချစ်သူနှစ်ဦးမှာမခွဲခြင်းခွဲခြင်းလူချင်းခွဲကြရလေ၏နောက်၄-၅ရက်ခန့်ကြာလတ်တော့အရာခံဘိုးကလေးမောင်လွင်နဲ့အရာခံဘိုးမောင်ဝင်းတို့ကြီးမှုသောတပ်သား၂၀တို့သည်နောက်တစ်နေ့နနက်စောစောတွင်ဘိုးထိန်လင်းနေသောစခန်းသို့နောက်တစ်နေ့လင်းအားကြီး၄နာရီခန့်တွင်ခြိတက်ရန်တိတ်တဆိတ်ပြင်ဆင်လျက်ရှိကြကုန်၏ဤသို့ပြင်ဆင်ခြင်းမှာအခြားမဟုတ်ပေဘိုးထိန်လင်းသည်မဲရီရွာမှ၅မိုင်ကွာသောလမ်းကလေးတစ်ခုမှ၎င်းခုအောင်းရတောင်ချေသို့နနက်မိုးတော့ဝီလီဝီလင်းအချိန်တိုင်းလိုပင်နောက်ပါတစ်ပတ်၄-၅ရက်တို့နှင့်အတူလာတဲ့ကြောင်အတိအကျလာရောက်တည်င်းပေးသူရှိသဖြင့်၎င်း၏စကန်းသို့သွားရောက်တိုက်ခိုက်ခြင်းကခရီးရောက်မြတ်အတွက်ပြည်သူရဲဘော်တပ်ဖွဲ့ကလျှို့ဝှက်စွာစီမံထားခြင်းဖြစ်လေသည်ထိုညတက်ကြီးကောင်းကြအချိန်လောက်၌တပ်သားကျော်မောင်စိန်၏တဲရှိကုတ်ကိုပင်ကြီးအောင်း၌မောင်စိန်သည်မင်းကလေးတစ်ယောက်နှင့်အတူစိတ်အားထက်သန်စွာစကားပြောလျက်ရှိ၏မောင်စိန်မှာထိုအခါကအဖျားတန်နေသည်ဖြစ်၍ဆောင်းကိုခေါင်းမြှင့်ချုံထားရသည့်ဖြင့်မိမပြို၏မိကွန်းများပင်တုံတုံရင်ရင်နှင့်ဖြေရရှာ၏ဖြစ်မယ်မထင်ပါဘူးမမရဲ့ကိုမဝင်းတီတာအရေးမကြီးဘူးအထက်ကဘိုးကြီးတိမဖြင့်ခက်ကုန်လိမ့်မယ်ခိစ္စမရှိပါဘူးဟဲ့နင်းလဲဖျားနေတာပဲမလိုက်နိုင်ပါဘူးသွားရင်ခရီးကတိတ်ကျန်တာမမမမလိုက်နိုင်ပါလေကွယ်ပြီးတော့တိုက်ရမှာကဘိုးထိန်လင်းတက်ဆိုတော့မမတိတဲ့အတိုင်းပဲငါမကြောက်ပါဘူးဟဲ့နင်းတနက်သာပေးလိုက်ပါမမလိုက်သွားပါမယ်ဖြစ်ပါမလားမမရဲ့ဖြစ်နိုင်ပါတယ်မောင်စိန်ရဲ့ညာကြီးမင်းကြီးဘသူတီအောင်ပါလဲသွားပါကွယ်တနတ်တာယူကြည့်ပါငါမောင်လည်းမလိုက်နိုင်မဲ့အတူတူမမလိုက်သွားစမ်းပြရစေမိသွားရင်မမတာဝန်ပဲနော်အေးငါတာဝန်တာထားလိုက်ကောင်းတာလုပ်တာပဲဥပဒေရှိရှိမရှိရှိဘာဖြစ်ရအောင်ပါလဲ၎င်းနောက်မောင်စိန်သည်၎င်းနဲ့နှမဝန်းခွဲတော်သူမခင်ညူအား၎င်း၏တနတ်ပေးလိုက်လေ၏ဘယ်နေရာကနေပြီးသွားကြမှာလဲတက်ယုံကို၃နာရီထူအရောက်သွားရမယ်ခရရီဘာရီမမဟုတ်ဘူးနော်ကြားလာမမအေးမမသွားမယ်နားလေပြီ၎င်းနောက်တန်းသည်နနက်9နာရီချိန်ခန့်တွင်ဘိုထိန်လင်းစခန်းနှင့်သုံးမိုင်ခန့်ဝေးသောအထက်အဆိုပါလူသွားလမ်းကလေးပေါ်၌ဒလွယ်ကျူးပန်းဖွားဆိုင်တိုင်းလျက်ခါတွင်6လုံးမျိုးတနက်ထိုးထားသောရှမ်းပေါင်းမီအဖြူနှင့်လူတစ်ယောက်သည်နောက်ပါတပည့်6ယောက်နှင့်အတူစကားတပြောပြောနှင့်၎င်း၏စခန်းရှိရာသို့သွားလျက်ရှိ၏တပည့်များ၌ရိုင်ဖယ်ကိုစီပါရှိကြလေသည်လာရောက်ရှိသည့်သဖြင့်လူသွားလမ်းကလေးပေါ်တွင်၎င်းတို့အရေးများပင်မြင်ရလေရာထိုသူများသည်ကျွန်းတော်ကလေးတစ်ခုတို့ချင်းကက်လေ၏ရှေ့မှခေါင်းဆောင်သူမှအခြားသူမဟုတ်ဘိုးထိန်လင်းပင်ဖြစ်လေသည်ကျွန်းတော်ဆက်ကိုဝင်သည်နှင့်တနတ်တန်ဆယ်ချက်ခန့်မြတပြိုင်တည်းထွက်ပေါ်လာပြီးလျင်ကျွန်းတော်တွင်မှဆယ်နေရာထက်မနည်းမီးပွင့်၍သွားသည်ကိုမြင်ရသည်နှင့်တပြိုင်နက်ဓမြ၃ယောက်မြေပေါ်သို့လဲကျသွားလေ၏တယောက်မှလက်မောင်းတွင်ထိမှန်လျာဘိုးထိန်လင်းမှမူကားအခြားသူများထက်လျင်မြန်ဖြက်လက်သည့်ပြင်အစင်မပြတ်သတိနှင့်နေသူဖြစ်သည့်အတိုင်ခြုံပေးရှိရှိုးကလေးတဲသို့တခါတည်းပြက်လဲလိုက်လေ၏တနမတိမှန်သောဓမြနှစ်ယောက်မှထွက်ပြေးခဲ့ပြီးဖြစ်ရကနောက်ထပ်ကျွန်းတော်ထဲမှမိပွင့်သည်များကိုမမြင်ရတော့ချေကျွန်းတော်တွင်မှလူအုပ်သည်ဓမြနှစ်ယောက်ပြေးရာသို့ဆက်လိုက်လျာသုံးဖာလုံကန့်လိုက်မိသောအခါဓမြများဘက်မှမိပွင့်20ခန့်တို့သည်ရှိုးများတစ်ပင်များနောက်မှထွက်ပေါ်လာသဖြင့်ရဲဘော်များသည်မြေပေါ်တွင်ဝှက်ကြရလေ၏ရဲဘော်ဘက်မှ၄ယောက်မှထိမှန်ခဲ့ပြီးဖြစ်ရာလာရောက်တိုက်ခိုက်သူများမှဓမြစခန်းမှထားသောကင်းများဖြစ်သည့်လက္ခဏာရှိလေသည်ဤသို့တစ်ဖက်နှင့်တစ်ဖက်အပြင်းထန်ပြစ်ခတ်နေသည့်အတွင်ဘိုးထိန်လင်းသည်ရှိုးထဲမှလျင်မြန်စွာတက်ပြီးနောက်တစ်ပင်ကြီးများကိုအကာအကွယ်ယူကာအရှိတ်ဘက်တောင်ကမူများထူတဲ့ရာသို့ပြေးလေ၏ရဲဘော်နှစ်ယောက်အား၎င်းနောက်သို့လိုက်ရန်အရာခံဘိုးကလေးကအမိန်ပေးသဖြင့်ရဲဘော်နှစ်ယောက်သည်အပြန်အလှန်ပြစ်ခတ်နေသည့်ဘက်သို့မလိုက်ဘဲဘိုးထိန်လင်းနောက်ကိုမျက်ချီမပြတ်ဆွတ်၍လိုက်ကြလေ၏ဘိုးထိန်လင်းမှာထိုအခါက၆လုံးမျိုးတနက်သာရှိသည့်ပြင်ရဲတောင်မှလည်းအနှဲငယ်မျှသာကြံ့ရှိသောသဖြင့်ရိုင်ဖယ်နှစ်လက်နှင့်ခလန်းလန်းမှလိုက်လံပြစ်ခတ်သောရဲဘော်နှစ်ယောက်တို့ကိုခုခံရန်ခဲယဉ်လျက်ရှိနေခဲ့၏အချိန်မှာမိုးလဲလှုပ်ပြီးဖြစ်၍ရဲဘော်နှစ်ယောက်တို့သည်မျက်ချီမပြတ်လိုက်ကြ၏။ဤသို့တရကြမ်းလိုက်လံတိုက်ခိုက်ကြကုန်ရာဘိုးထိန်လင်းမှမူကားတစ်ပင်နှင့်မြေကမူများကိုအကာအကွယ်ယူကာပြန်လည်တိုက်ခိုက်ရေးထက်လွတ်မြောက်ရေးကိုကျိုးပန်းလျက်အလွန်အချက်ကောင်းရသောအခါမှသာတစ်ချက်တည်းလီပြန်လည်ပစ်ခတ်၏။ဘိုးထိန်လင်းမှတပည့်များရှိရာကင်းစကန်ဘက်သို့မပြေးဘဲကြောချင်းကပ်ပြေးခဲ့ရာနောက်မှထက်ချက်လိုက်လျက်ရှိသောရဲဘော်နှစ်ယောက်နှင့်တခါတရံပြန်မြအားဖြင့်ဂိုင်လေး90ခန့်အတွင်းသို့ပင်ချင်းကပ်၍လာခဲ့၏။လင်းရောင်ပြေးလျက်ရှိနေပြီဖြစ်ရကထိုအချိန်၌လူကိုမထင်မရှားမြင်ရကြပြီဖြစ်၍ရဲဘော်နှစ်ယောက်တို့သည်ရခင်ကထက်တဲတဲမဲမဲလိုက်လံပြစ်ခတ်လျက်ရှိကြကုန်၏ထိုနေရာမှာတစ်တောကိုလွန်မြောက်ကလွင်ပြင်သို့ရောက်လာခဲ့ပြီဖြစ်၍
ลุยกูลงกันสิที่เป็นกลิ่นยาเนี่ยถึงไงตัวตั้งบุกลิ่นยาโก้เป็นอากาศเวลจะยาอีอีตัวพิการนี่ใช่ไหมไล่ตัวเย็บบอดีอากาศเวลไม่ใช่เวใช่หรือจีไล่เลยยาโบเทียนเลี้ยงกวยอยู่ในตัวที่เป็นกลิ่นเนี่ยใครต้องเสกอันนี้ตัวยาวสิไล่ทุนี้ยามาเช้าเนี่ยเจ็บยาโน่เรื่องยี่กูน่าขันท่ากันสิในตัวเพื่อโบเทียนเลี้ยงดียกตัวเย็บเสร็จเลยอยู่เช้าหูพิมพ์มาพิเวทุกที่เป็นกลิ่นกวยมาเวสามสายคู่กันกันสิในกันอีเย็บบอดีอยากไปไล่
ရှိနေစဉ်တပ်သားများသည်မိမိရှိကိုမြေကမှုတစ်ခုသို့အကူလိုက်၌တပ်ပြင်ကွယ်မှတနတ်တန်တစ်ချက်ထွက်ပေါ်လာပြီးလျင်တပ်သားကလေးသည်လက်များကိုကောင်းငင်သို့မြောက်ကာလက်မှတနတ်လွတ်ကြလျက်မြေပေါ်သို့လဲကျသွားလေ၏။နောက်မှရဲဘော်သည်ကထိုနေရာမှခိုင်30မြောက်ဝေးသည်၎င်းသည်မိမိအဖို့လဲကျသွားသည်ကိုမြင်သည်နှင့်ရခင်ကထက်စိတ်အားထက်သန်ကရှေ့သို့ပြေး၍လာလေ၏။ဘိုထိန်လင်းသည်ရဲဘော်တို့မိမိလက်ချက်ဖြင့်ကြာဆုံးသွားသည်ကိုမြင်သည်နှင့်အားတက်၍လာပြီးလျင်အကာအကွယ်မရှိဘဲပြေးလာသောရဲဘော်ကိုလှမ်း၍ပစ်လေ၏။သို့တော့ကြည်စံကမထွက်တော့ချေ၊ကုန်၍နေချေပြီ။နောက်မှပြေးတက်လာသောရဲဘော်သည်မိမိအဖို့ကြာဆုံးသောနေရာသို့ရောက်သောအခါကြာဆုံးသောရဲဘော်ကိုထုမရန်ကုန်း၍အကြည့်လိုက်တွင်ခေါင်းမှအုတ်ထုတ်သည်မြေပေါ်သို့ညွှတ်၍နေသောတေကိုင်းတကိုင်းနှင့်ညှိပြီးလျင်ကြွက်ကြသွားလေ၏။ဘိုထိန်လင်းမှာထိုအချိန်၌မိမိရှိဂိုင်း20သားသာခန့်မြသာဝေးသောနေရာတွင်ရန်ကုန်သောတနတ်ကိုကင်ကတစ်ပင်ကိုမှီ၍ရက်နေလေသည်။အုတ်ထုတ်ချွတ်ချသွားသောတက်သားသည်အုတ်ထုတ်ကိုမကောက်နိုင်သေးမီဘိုထိန်လင်းရက်နေသောနေရာသို့တနတ်ဖြင့်ချိန်လေ၏။လက်မြောက်လိုက်ဘိုထိန်လင်းသို့တော်လက်မြောက်လိုက်ပြောသောအတန်ဒီကယောက်ျားတန်မဟုတ်ချေ။ရဲမေမက်ခင်ညို၏အတန်ဖြစ်လေသည်။ပြောတာမကြားဘူးလား။ပြစ်လိုက်မယ်။မက်ခင်ညိုသည်ဘိုထိန်လင်းရှိရာသို့တနတ်ပြောင်းဝါကိုတုံရင်သောလက်များဖြင့်ချိန်ထား၏။ကြည့်ပါလား။တကယ်ပြစ်မှာပြောတာမကြဘူးလားဘိုထိန်လင်းသည်မိမိအားတနတ်နှင့်ချိန်ထားသူမှာရဲဘော်မဟုတ်ရဲမေတယောက်ဖြစ်ကြောင်းသိခဲ့လေပြီ၎င်းသည်ဗစက်မှတစုံတရာမပြောဘဲမက်ခင်ညူအားအံ့အားတင်သောမျက်လုံးများဖြင့်ကြည့်ကာရှေ့သို့တဖြည်းဖြည်းတိုးခဲ့၏ခလုတ်ပေါ်တွင်တင်ထားသောမက်ခင်ညူ၏လက်ချောင်းကလေးများမှာရခင်ကထက်တုံတုံရင်ရင်ရှိမနေခဲ့ကြည်စံပြောတာမရဘူးလားကဲဒိုင်းကနေအတန်နဲ့အတူမက်ခင်ညူ၏တနတ်မှကြည်စံထွက်သွားလေ၏မက်ခင်ညူ၏တနတ်ကြည်စံသည်ဘိုထိန်လင်း၏လက်ရဘက်ပခုံးတစ်ခုလုံးကိုပြုတ်ထွက်သွားစေ၏ဘိုထိန်လင်းမှာနေရာ၌လဲကျသွားလေတော့သည်။မက်ခင်ညိုသည်ဘိုထိန်လင်းရှိရာသို့ပြေးသွားလေ၏။မက်ခင်ညိုညိုညိုအလိုဖျားဖျားနေပါဦးဒီအတန်။ဘိုထိန်လင်းသည်အငားတက်ထားသောနှက်ခမ်းမွေးမုတ်စိတ်မွေးများကိုတနတ်မထီသောလက်တစ်ဖက်နှင့်ပင်ဖြုတ်ချလိုက်နိုင်သည်။အညိုကျုပ်လေကျုပ်ကျုပ်ကိုစိန်ချောဟုတ်တယ်အညိုကျုပ်ကိုစိန်ချောပဲ။ဘိုထိန်လင်းဆိုတာတခြားမဟုတ်ဘူးကျုပ်ပဲ။မားပြီကိုစိန်ချောကျမမားပြီမက်ခင်ညိုသည်မိမိကိုယ်ကိုပြစ်တတ်မြည်ပြုလို့ရမောင်စိန်ချောကပြောင်းဝါကိုမက်ခင်ညိုဘက်မှသူ၏ယင်ဝါသို့ပြန်၍တည်လှဲ့ထားလိုက်ထိုအချိန်၌တမိုင်မြဝေးသောနေရာမှလူသံများတနတ်ပြစ်လိုက်သံများကြားရလေရာ၎င်းတို့မှဘိုထိန်လင်းပြေးသည့်ဘက်သို့ပြန်၍လိုက်လာသောရဲဘော်ဆက်သက်ပင်ဖြစ်လေသည်ကျမမနေဘူးကျမလဲတည်မယ်အိုးမဟုတ်တာအညိုကလည်းအညိုဝတ္တရားကိုအညိုဆောင်ရွက်တာအပြစ်မရှိတဲ့အပြင်ကိုစိန်ချောကချင်းမွမ်းတော့ချင်းမွမ်းပါသေးတယ်မဟုတ်ဘူးမဟုတ်ဘူးကျမမားတာဒီကောင်မကကမြင်းမိတယ်ကိုစိန်ချောရဲ့တိတ်ပါအညိုရဲ့ကိုစိန်ချောတည်ရမယ်အတူတူဒီကနေ့မှစိတ်မကောင်းပဲနဲ့မတည်ပြရစေနဲ့ကိုစိန်ချောကိုစိန်ချောအညိုဘယ်နဲ့လုပ်ပြီးဖြေရပါမလဲကိုစိန်ချောရဲ့မခင်ညိုသည်မောင်စိန်ချောအားပွတ်ထူကမိမိပံပေါ်တွင်တင်ထားလေရာတသွင်သွင်ထွက်နေသောသွေးများမှရဲမေယူနီဖောင်းကိုချင်းချင်းနေ၍သွားစေလေ၏အညိုကိုမချစ်နဲ့တော့ဒီအမိုက်မကိုကိုစိန်ချောမချစ်နဲ့တော့ကိုစိန်ချောရုပ်ဖြောင်းနေတာအညိုမမတည်ပဲကွယ်အညိုအပေါ်မှာအပြစ်မရှိပါဘူးအညိုဟာတက်ဆွန်ကြိုးပမ်းအမှုထမ်းပြီးပြည်သူရဲမေတာဝန်ကိုကြေးကြေးပွန်ပွန်ရွတ်ဆောင်ပြီးပြီအညိုအညိုစကားမပြောပါနဲ့ကိုစိန်ချောရဲ့မောပါမယ်သွားပြီတော့အညိုကိုစိန်ချောကိုချစ်ရလားမေးစရာမလိုပါဘူးကိုစိန်ချောရဲ့အသက်နဲ့လဲရတောင်းအညိုလဲဝင်ပါတယ်ကိုစိန်ချောကိုချစ်ရဲ့ကိုစိန်ချောမှာခဲ့တာတခုဆောင်ရွက်ပါနော်ဘာလို့ရမလဲကိုစိန်ချောပြောလေကိုစိန်ချောဟာဘိုထိန်လင်းဆိုတဲ့နာမည်နဲ့ရုပ်ဖြောင်းနေတာရည်ရွယ်ချက်တစ်ခုရှိတယ်အညိုရဲ့အမလေးနားလိုက်တာနော်ဖြည်းဖြည်းပြောပါကိုစိန်ချောရဲ့မောပါမယ်အညိုသည်အနာကိုလဝါဖြင့်ယူရစွာဖိထားလိုက်ဤရည်ရွယ်ချက်ဟာတခြားမဟုတ်ဘူးတက်နေနဲ့အခုရဲဘော်တွေပေါင်းပြီးလွတ်လပ်ရေးရအောင်ဆောင်ရွက်ဖို့ကိုစိန်ချောမှာမူလရည်ရွယ်ချက်ရှိတယ်တပုံထနေတဲ့လူတွေလည်းသူတို့လွတ်လပ်ရေးမလိုချင်လို့မဟုတ်ဘူးအခါခွင့်မသိနေလို့တော်ရဲပုံပြီးတပုံလုံနေရတာဒီဟာတွေကိုအတွင်းကြကြထောက်လန်းပြီးအားလုံးပေါင်းမိဖို့ကိုစိန်ချောကိုယ်တိုင်တော်ပုံလုံပြီးကြံခဲ့တယ်တပုံတွေပြန်ဝင်ဖို့လည်းကြိုးစားခဲ့တယ်ဒါကြောင့်ကိုစိန်ချောမရှိရင်
ဒီကိစ္စကြီးအညိုဆက်ပြီးဆောင်ရွက်ရစ်ပါနော်။ကောင်းပါပြီကိုစိန်ချောရဲ့။တေးပြော်ပြီတေးပြော်ပြီဒီလိုဆိုရင်ဖျားဖျားအတန်မှာတဖြည်းဖြည်းပြောက်ကမောင်စိန်ချောသည်ခေါင်းငိုက်ဆိုင်ကျ၍သွားလေတော့သည်။ထူအခါမှမခင်ညိုမှာအမလေးတခါဖြင့်ကိုချိုးနေပြီကိုစိန်ချောရဲ့။အောင်မလေးတော်ပုံကြီးတပုံကြီးအခုတော့ကောင်းနိုင်ကြသေးရဲ့လားဟင်။ရင်ဝင်ညသေးရလားဟုအာဘာတရဟစ်အောင်ငိုလိုက်လေ၏အညိုဤမျက်ရည်ပေါက်ကြီးများမှာတပွက်ပွက်ပန်းထွက်နေသောမောင်စိန်ချောဤဒံယာမှသွေးများဖြင့်ရောစက်ကတကိုယ်လုံးချင်းချင်းနေ၍သွားလေ၏အကူတံများရောက်ရှိလာသောခါ၌ကဗိုလ်ထိန်လေးအလောင်းကိုပွေထားသောမခင်ညိုမှာတတိမိနေသည်ကိုအံ့အားသင့်စွာတွေ့ကြရလေတော့သည်ယခုကျွန်တော်ဖတ်ပြသွားတာကတော့ဆရာကြီးတကုံရွှေမြားရဲ့ဖျောင်းပြတိုင်းနှင့်ဖြစ်ရဆန်းကျဲဝိထုတို့များဆိုတဲ့စာအုပ်လေးတဲကကြုံသေးတယ်ဆိုတဲ့ဝိထုတို့လေးပဲဖြစ်ပါတယ်။နောက်ထပ်သစ်တင်မယ်ပုံပြင်ရုပ်ပြအတန်ထွက်တရုပ်ဖော်ဇာတ်လမ်းများအော်ဒီယိုပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို Subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်။